ကျွန်တော်တို့ကဒီဘုံမျိုးသမီးစေယုံကစေယုံအုပ်ကြီးနေရကျွန်တော်တို့ကရေစက်ပါတယ်ဗျ။ဟိုပထမတစ်ခေါက်တုန်းကဒီစေယုံအုပ်ကြီးရပြေမှာစေယုံအုပ်ကြီးတောင်ကြတော့ကျွန်တော်တို့ဒီဒီအတွင်းအတွက်ကျွန်တော်သိန်း30လုပ်ဘူးပါတယ်။အဲ့တော့ဒီစေယုံကိုကျွန်တော်လူမဲဆိုပြီးတော့ဆက်သွယ်လိုက်တဲ့အခါမှာဆာမကြီးကျွန်တော်ခန့်စီသူပါဆိုတော့ပြောတဲ့အခါမှာအာကိုခန့်နဲ့မှတ်မိလားတဲ့ဟို ပြေမာတော့ပါလေစေဥကြီးတော့ပါလေရေရင်းလာတူကြီးတယ်တိနေစေဟုတ်ကဲ့ကျွန်တော်မိသားစုငါမနေလာတူကြီးပါလေလို့ဆရာမကြီးရဲ့တက်တဆိုင်ဒီမှာတာဝန်ကြတဲ့အတွက်ဟိုကျွန်တော်ဝန်ဆောင်ပါလေဆိုပြီးတော့ဆရာမကြီးနဲ့ချိတ်ဆက်ပြီးတော့စေဥကြီးနဲ့ချိတ်ဆက်ပြီးတော့လာတူပြစ်တာပါဘေးထွက်ဆိုးချင်ရှိရုံကြီးစွာတုံးဆွဲကြီးလာရင်မဟိတ်တီစေတိုက်ရဲ့နာမည်ကျော်အစည်းအဝေးရက်ချက်တဲ့ကိုကိုရဲ
sih mesti kita jaga boh. No, dekai lucian dia operai dah, tu mario le, tu lalu pan dia babi. No, tu dekai siwa itu ngan sih ni le dua dah le, tu lalu tu tini babi. Jadi lalu le di covid kala mah siwa ini yang kong ni, wen wen ini yang kong lu, jadi lalu tu ramu bau. Tapi di sini mah jadi lalu belum yang le. Kutan ini mereka kuda pun sih mesti le lulus sih le, jadi lalu biar biro tu biar tu boh babi. Di mana tu wen sah muka lo, sih muka lo, jadi lalu sih nanti biro 六道，我讲到路先别话嘞，喏，在哪里路哪里嘞？材料都是讲大泥家话嘞，他讲到路嘞，地方地里是路线地，土坝他们路，叫他线路地，然后电线路、A路，然后颗粒都上坡，喏，颗粒泥路、颗粒地干路、颗粒包那路、颗粒A泥路，然后牛子米就他们路，喏，讲到路地沙边街路、沙边西路、黄总坡、马苏。 大家咯，讲到路啊，路好，路啊路在这不？路啊，讲到路，伢子那边没路的呢，啊，里头来路啊不咯？下面伢子讲嘛，这里收的吧？你讲咯，讲到路起码嘞，人家伊嘞，古马尾路边山里啊不咯？你讲咯，路中间是买些不土地吧？其实阿边你嘞，不哩大吉阿拉西昌大吉古伊讲嘛，你别做嘛这路，讲到越大不吧？